ရခိုင်တပ်တော် A ကနှစ်လခွဲကန်ကြာဖမ်းဆီးထားတဲ့တောင်ကုန်းမြို့နယ်ကမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD လွှတ်တော်ကိုယ်စားလှယ်လောင်း3ကိုဒီကနေ့ဇန်နဝါရီလ1ရက်နေ့မှာပြန်လှုပ်ပေးခဲ့ပါတယ်တောင်ကုန်းမြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးမင်းအောင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်နီနီမင်းမြင့်နဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းဒေါ်ရှစ်ရှစ်ရှောတို့ကတောင်ကုန်းမြို့ရဲ့အနောက်ဘက်15မိုင်ခန့်ကွာဖောင်းကားကြီးရွာကိုမဲဆွယ်စီယုံရေးတွားရောက်ခဲ့တာဖြစ်ပြီးအောက်တိုဘာလ14ရက်မနက်ပိုင်းမှာအေအေလက်နက်ကင်အဖွဲ့ဝင်10ဦးခန့်ကရိုင်းနှက်ဖမ်းဆီးခေါ်ဆောင်သွားခဲ့တာပါအခုလိုပြန်လွှတ်ပေးခဲ့တာနဲ့ပတ်သက်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်နီနီမင်းမြင့်ရဲ့ခင်မွန်းဖြစ်သူကိုလင်းနိုင်ကအခုလိုပြောပါတယ်ဒီညနေပိုင်းဒီ6နာရီဝန်းကျင်လောက်မှာအဲကျွန်တော်ဇနီးကကျွန်တော်စီကိုဖုန်းခေါ်လာတယ်သူစစ်တွေရောက်ပြီးစစ်တွေမှာဝင်ရုပ်နဲ့အစိုးရဖွဲ့နဲ့တွေ့နေပြီဆိုတဲ့ဟာကိုသူနဲ့ဖုန်းပြောရတာပေါ့ကျွန်တော်ကျောင်းမကြီးချင်းကတော့ဟိုကောင်းပါတယ်ပုံမှန်ပဲလို့ပြောတယ်ဗျအဲ3ယောက်လုံးပေါ့နော်အားလုံးအဆင်ပြေတယ်လို့တော့လက်ရှိပြောတယ်ပေါ့နော်ရခိုင်တက်တော်ပြောရေးဆိုခွင့်ရှိသူခိုင်သူခကတော့ဒီကနေ့ပြန်လှုပ်ပေးရတဲ့အကြောင်းကိုအခုလိုပြောပါတယ်ကျွန်တော်တို့ဒီလိုလှုပ်ပေးရတဲ့အဓိကအကြောင်းရင်းကတော့ဒီကျွန်တော်တို့ ULA ရဲ့ဥက္ကဋ္ဌနဲ့ဒီမြန်မာစစ်တပ်ရဲ့ဆွေးနွေးရေးအဖွဲ့ခေါင်းဆောင်ဘောချုပ်ကြီးရာပြေတို့ဒီဒီဇင်ဘာလ30ရက်နေ့ကဒုတိယအကြိမ်ဒီ35မိနစ်ကြာအွန်လိုင်းပေါ်ကနေဆွေးနွေးပွဲရဲ့ဒီဖြစ်ပေါ်တိုးတက်မှုရလအနေနဲ့ဟိုအခုလိုပြန်လည်လွှတ်ပေးတာဖြစ်တယ်ဗျကိုစလဲလောင်း3ဦးကိုအမြန်ဆုံးပြန်လွှတ်ပေးဖို့ဒီဇင်ဘာ29ရက်နေ့က NLD ကတတိယအကြိမ်ကြေညာချက်ထုတ်ပြန်ကထပ်မံတောင်းဆိုလိုက်ပြီးဖမ်းဆီးခံရမှုအပြီးတပတ်ခန့်ကြာအောက်တိုဘာ21မှာပထမအကြိမ် NLD ရဲ့ရွေးကောက်ပွဲအနိုင်ရရှိမှုနဲ့ပတ်သက်တဲ့နိုဝင်ဘာ18ရက်ထုတ်ပြန်ချက်မှာဒုတိယအကြိမ်တရားဝင်ထုတ်ပြန်တောင်းဆိုခဲ့ပြီးဖြစ်ပါတယ်အခုဆိုင်ရာအာဏာရှင်စနစ်ရှုံ့ငိမ့်ပြီးဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုစနစ်အောင်မြင်စွာတည်ဆောက်ဖြစ်ထွန်းရေးအတွက်အချိန်အခါကောင်းဖြစ်တဲ့အတွက်ဖမ်းဆီးခံအမတ်တွေကိုပြန်လည်လွှတ်ပေးတာကပြည်ထောင်စုအရေးအတွက်အကျိုးဖြစ်ထွန်းစေလိမ့်မယ်လို့ NLD ရဲ့ထုတ်ပြန်ချက်မှာအေအေကိုတိုက်တွန်းထားပါတယ်။အခုလိုလွတ်မြောက်လာတာနဲ့ပတ်သက်လို့ဖမ်းဆီးခံကိုယ်စားလှယ်တွေရဲ့မိသားစုဝင်တွေကအခုလိုပြောပါတယ်။အမေရဲ့ခံစားမှုကတော့တာသမီတွေပြန်ပြီးတော့လွတ်လာတယ်ဆိုတော့ဝင်တာတာပေါ့ကွယ်ဒါလည်းတော့သူတို့လည်းကိုယ်နဲ့လည်းတိုက်ရိုက်လဲဆက်သွယ်မှုမရှိသေးဘယ်လိုတောင်းမှလည်းမသိရသေးတာမဲ့ပြန်လွတ်လာတယ်လွတ်လိုက်ပြီဆိုတာသိတော့အမေကတော့ပြောတာပေါ့ကိုသားသမီးကိုယ်ယူနေမဲ့ကိုရောက်လာပြီလို့တော့တဝက်တစ်ပြက်တော့ယုံနာပေါ့ကွယ်ကိုယ့်လက်ထက်ကိုယ့်ရဲ့ရင်ဝင်တဲ့ကမရသေးလေအဲ့ဒီရောက်မယ်လို့ကိုကမသိသေးအောင်အောင်မမပြည့်ပဲဆိုရင်ထားပြီးတော့အခုလိုပြန်လွတ်တာဆိုတော့သူတို့လည်းတော့ကျေးဇူးတင်ပါတယ်လို့ကျန်ရမှာနဲ့အခုလိုပြန်ရောက်လာတဲ့အတွက်ကြောင့်အရန်ဝမ်းတိုင်အိမ်တို့မရောက်သင့်ပြုတ်တန်ကြောက်ရနဲ့ကိုပို့မှာခမင်းမစောနိုင်ဟဲ့မစောနိုင်အတိုင်းတားဒီဝမ်းတိုင်မိတော်စုတွေအကုန်လုံးပြင်ရှင်လိုက်ဒီပါနှံဒါလေးပြီးဖန်စီလာတဲ့လူတွေကလည်းအရန်ကျေစုတယ်ကိုကိုတူမကိုတကူလေးတို့ဘေးဒုက္ခမဖြစ်ဘူးနဲ့ပြန်ရောက်လာတဲ့အတွက်ကြောင့်အရန်ဝမ်းတိုင်NLD လွှတ်တော်ကိုယ်စားလှယ်လောင်းတွေကိုရခိုင်တပ်တော် AA လက်နက်ကင်အဖွဲ့ကနှစ်လအကြာဖမ်းဆီးထားပြီးမှပြန်လွှတ်ပေးတာကိုအပြုသဘောလို့ယုံကြည်ပြီးနောက်နောက်အခုလိုဖြစ်ရမျိုးတွေထပ်မဖြစ်ဖို့မျှော်လင့်တယ်လို့ NLD ပါတီပြောရေးဆိုခွင့်ရှိသူဒေါက်တာမြွညွန့်ကပြောပါတယ်။ Okay ဖမ်းဆီးထားတဲ့လွှတ်တော်ကိုလောင်းတွေကိုပြန်လွှတ်ပေးလိုက်တာအပြုသဘောဆောင်တဲ့ပေါင်းချက်တစ်ခုဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒီလိုပြန်လည်ပတ်သက်တဲ့တစ်ဖက်တော့အပြုသဘောဆောင်တဲ့ဒီကတည်းကလုပ်ချင်တာဒီမျိုးကြီးအတွက်ဥပပြောင်းနေကြလာတယ်လို့ကျွန်တော်ကတော့မျှော်လင့်ပါတယ်။အဲကျွန်တော်တို့ဖြစ်တော့ကိုယ်တိုင်လောင်းမြောက်ကိုသူရဲ့ငုံစက်ကလာပြန်ဆန်းပြရာဟာဒီရှိကောက်ပေးရဲ့အရမ်းကကိုချိုးတိတ်အောင်ရှိစေခဲ့ပါတယ်။ဒီလိုတောင်းရခြင်းရတော့မသိရပါဘူး။ဒီဥပဒေနဲ့ဆောင်ရနေတဲ့ဖြစ်တော့ကိုယ်တိုင်လောင်းမြောက်ဖန်တီခဲ့ရတဲ့အခြေမျိုးနောက်ဘယ်တော့မှထပ်မမဖြစ်ဘူးကျွန်တော်တို့မျှော်လင့်ပါတယ်။ကိုစလေလောင်းသုံးဦးဖမ်းဆီးခံရပြီး9ရက်အကြာအောက်တိုဘာလ19ရက်မှာရခိုင်တပ်တော် AA ကသူတို့ဖမ်းဆီးထားတာဖြစ်တယ်လို့အတည်ပြုခဲ့ပြီးအစိုးရကဖမ်းဆီးရေးယူထားတဲ့နိုင်ငံရေးသမားတွေနဲ့ဆန္ဒပြကျောင်းသားတွေကိုပြန်လွှတ်ပေးမှသာကိုစလေလောင်းသုံးဦးကိုပြန်လွှတ်ပေးမှဖြစ်ကြောင်းအစိုးရနဲ့နိုင်ငံရေးအရာဆွေးနွေးဖို့လည်းအသင့်ရှိကြောင်းထုတ်ပြန်ခဲ့ပါတယ်တောင်ကုန်းကိုစလေလောင်းသုံးဦးလိုပဲရှင်းပြည်နယ်တောင်ပိုင်းပလောဝမြို့နယ်အမျိုးသားလွှတ်တော်ကိုစလေဥဝေတင်းကိုလည်း2019နိုဝင်ဘာ3ရက်မှာပလောဝမြို့နယ်နဲ့ကြောက်တော်မြို့နယ်ကြားမှာအေအေရဲ့ဖမ်းဆီးမှုခံခဲ့ရပြီးနှစ်လခွဲခန့်အကြာမှသာပြန်လည်လွှတ်ပေးခဲ့တာပါ
这么多年，一路家，那趟实习，努力把那个设定啊，一开呢，身边的当班不老话没有那里嘛，大部分人变成说皮薄改变，努力把那三班突然预告不没进班，毕业那年路嘛大，大部分皮薄没有嫁给他皮薄的。别看呢，努力把那那三个人家，这么多车班刚上的时候呢，一拍个 internet 上面那个的，就能看下来一遍，其实蛮懂的嘛。ว่าบีตัวสิ่งนิยมยึดตั้มรอ UWSA เทนจงเนี่ยมีเพื่อแต่ปัญหาไม่มาเลยแต่นายกันจะตัวส่งสุนีเกล้าพิบาร์เลยใช่ไหม